နေ့ video လေးကကျွန်တော်တို့ runner setting အကြောင်းပါအဲ့ various set data ထဲမှာပဲသူရဲ့ setting ရှိပါတယ်အဲ့ runner setting မှာဘာရှိလဲဆိုရင်ကျွန်တော် runner ရှိမယ် camera ရှိမယ် runner output ရှိမယ် animation ရှိမယ် environment material swamp ထိရှိပါတယ်နော်အဲ့ဒီဘက်မှာတော့သူ့ရဲ့သက်ဆိုင်ရာတွေဒီ lightning နဲ့ပတ်သက်တဲ့ဟာတွေ share နဲ့ပတ်သက်တဲ့ဟာတွေအားလုံးကိုဒီဘက်မှာတော့ detail ရှိတယ်ဒါတွေကတော့အရင်ကြီးတော့မြင်ပါတယ်ဒါကို advanced setting လို့တချို့ကခေါ်ကြပါတယ်တို့ဆိုကျွန်တော်ဒီမှာရှိတဲ့ environment effect တွေရဲ့ denoiser ရဲ့ပြီးရင် advanced camera parameter တွေကတော့အသုံးပြုကြပါတယ်ဒီအပေါ်ဟာတွေ color mapping တွေဒါတွေပြောင်းလဲခြင်းမှာပြောင်းလဲတော့များလဲဒီကောင်တွေပေါ့ခုနကကျွန်တော်ပြောပြသွားတဲ့ဟာတွေကတော့အသုံးပြုကြပါတယ်ပြီးဒီကောင်လည်းအသုံးပြုပါတယ်အဲကျွန်တော်တို့ဒါတွေဘာတွေလဲဆိုတော့ကြည့်ကြရအောင်အဲ့တော့ပထမဆုံးအနေနဲ့ runner ပါ runner မှာကကျွန်တော် engine ပါမယ် engine ကဘာလဲဆိုရင်ဒီ computer ထဲမှာပါတဲ့စက်ပစ္စည်းတွေပါကိုက CPU ကိုအသုံးပြုပြီးတော့ rendering ပြုလုပ်မှာလား GPU ကိုအသုံးပြုပြီးတော့ rendering ပြုလုပ်မှာလားဆိုတော့ကျွန်တော်ဒီမှာရွေးချယ်ရတာအဲ့ကျွန်တော်ဒါကတော့ CPU ဒါက CUDA ဒီကောင်က RTX အဲ့တော့ဒီနှစ်ခုက GPU အမျိုးအစားထဲမှာပါဝင်ပါတယ် GTH နဲ့ပတ်သက်တဲ့ GPU ကတော့ကျွန်တော် CUDA လို့ခေါ်ကြတယ် GPU RTX နဲ့ပတ်သက်တာကိုကျွန်တော် RTX လို့ပဲခေါ်ဆိုကြတယ်အဲ့တော့ RTX တွေကတော့ Mac OS မှာကျွန်တော်တို့အသုံးမပြုပါဘူးပြုလို့မရပါဘူး Mac မှာသူကလည်းသူ graphic ကပါပြီးသားဆိုတော့ RTX ကအလုံးမလုပ်ပါဘူး CUDA ပဲအလုပ်လုပ်ပါတယ်ဒီ CUDA သူ့ရဲ့ graphic ထဲမှာပါတဲ့ CUDA codes တွေကိုပြောတာပါအဲ့တော့ကို့မှာက GTH ပဲရှိရ RTX မရှိဘူးကျွန်တော်တို့ CUDA နဲ့ပဲအသုံးပြုပြီးတော့ rendering ပြုလုပ်ကြပါတယ်နောက်က interactive ကသဘောတရားပါလဲဆိုရင်ကျွန်တော် runner ချလိုက်တဲ့အချိန်မှာကျွန်တော်ဒီ 3D view ပေါ့ဒီကောင်းကြီးပြောင်းလဲလှုပ်ရှားနေမှာသူ့ရဲ့ frame buffer ထဲမှာပဲ လိုက်ပြောင်းလဲလှုပ်ရှားရမှာအဲ့တော့ဘာလဲသိအောင်ကျွန်တော်ကြည့်အောင်ကျွန်တော် material override ဖွင့်လိုက်မယ်နော်ပြီးရင်ဘာလုပ်မလဲဆိုရင်ဒီ far တွေဒီနောက်က scatter တွေကျွန်တော်ပိတ်လိုက်ရန် run ရ14ဝမှာဆိုလို့ပါ interactive runner လေးဖွင့်ပြီးကျွန်တော်ချတာပါပဲဒီပုံစံမှာเนาะကျွန်တော်ဒီမှာတစ်ခုခုပြောင်းလဲလိုက်တယ်ပဲဖြစ်ဖြစ်ပြီးဒီနာပစ္စည်းတစ်ခုခုရွှေ့တာပဲဖြစ်ဖြစ်ကျွန်တော်ဘာပဲလုပ်လိုက်တဲ့နေပဲချိန်အကုန်သူ့မှာပြောင်းလဲပါတယ်အဲ့ဒါ interactive runner ပါအဲ့ကျွန်တော်သူ့ကို stop လုပ်လိုက်ပါမယ်ပြီးသူ့ပိတ်ချလိုက်ပါသူ့ပိတ်ချလိုက်တဲ့အချိန်မှာ progressive runner progressive ကလည်းပိတ်နေတဲ့သဘောအလျောက်သူ့ဘာက original ပါသဘောကတော့ပိတ်နေလျက်နဲ့သူတို့ထားပေးထားတယ်အဲ့တော့ဒီလို setting ဆိုရင်ဒါကျွန်တော်တို့နောက်ဆုံး rendering file နဲ့ backup rendering လို့ခေါ်ဆိုလို့ရပါတယ်အဲ့တော့ progressive ကိုဖွင့်ပြီးတော့ runner ချရတယ် progressive ကိုပိတ်ပြီး runner ချဘာကွာလဲဆိုတော့ကြည့်ကြအောင်အဲ့ကျွန်တော်အရင်ဆုံး progressive ကိုဖွင့်ပြီးတော့ runner ချကြည့်ပါမယ်အဲ့တော့ဒီနေရာလေးပဲ runner ချကြည့်လိုက်ပါမယ်အရင်selection များခါကျရင်လောကအရင်များလို့ပေါ့နော်တို့ဒီနေရာများအောင်ပါဆိုကျွန်တော်တို့တွေ progressive rendering ကိုဖွင့်ပြီးတော့ runner ချလိုက်ချင်ကျွန်တော်ဒီပြောက်လေးတွေပေါ့ဒီပြောက်လေးတွေတော်တော်များများလေးပါတယ်အဲ့တော့ progressive rendering ကဘယ်လိုနေရာမှာအသုံးပြုလဲဆိုရင်ကျွန်တော် final rendering တော့မချသေးဘူးကိုယ့်ရဲ့ lightning ကကောင်းလားမကောင်းလားပေါ့ material တွေနဲ့ color match တွေဖြစ်လားမဖြစ်လားတဟဆာတာဖြစ်လားမဖြစ်လားဆုံးဖြတ်တဲ့အနေနဲ့ progressive rendering လေးကိုဖွင့်ပြီးတော့ကျွန်တော်တို့ runner ချတယ် rendering time အနေနဲ့လည်း final လောက်မကြာဘူး loading အနေနဲ့လည်းအရင်မလုပ်ဘူးဖြစ်တဲ့အတွက်ကြောင့် progressive runner အဲ့ဒီအလဲမှာကျွန်တော်တို့အသုံးပြုကြတယ်အဲ့ကျွန်တော်နောက်တစ်ချက်ပိတ်ပြီးအသုံးပြုကြတယ်ဒီလိုပိတ်ပြီးအသုံးပြုလိုက်ရင်တော့ကျွန်တော် final runner ဖြစ်သွားတယ်အဲ့ final rendering ကလည်းဘာထူးခြားပါလဲကျွန်တော်တစ်ချက်ကြည့်ကြအောင် final rendering bucket rendering လို့လည်းခေါ်ဆိုကြတယ်เนาะဒီလို bucket တွေ4000ခွက်လေးနဲ့ကျွန်တော် runner ချလို့အဲ့ finish ပြီးသွားပြီခုနလိုပဲဘာမှမထူးကြပါဘူးဒါပေမဲ့ bucket site လေးနဲ့ထွက်ပြီးဆို runner ချပေးပါအဲ့အပြုတ်လေးတွေတော့ကျန်နေသေးတယ်အဲ့ပြုတ်လေးတွေကျွန်တော်တို့ပျောက်ဖို့အတွက်ဘာလုပ်ရလဲဆိုရင်ကျွန်တော်တို့ဒီမှာ denoiser ပါ denoiser မှာကျွန်တော်တို့ဖွင့်ပေးရပါတယ်အဲ့တစ်ချက် runner ပြန်ချကြည့်အောင်အဲ့ဒီမှာ final rendering လည်းဖြစ်သွားတယ်ပြီးတော့ denoiser လည်းဖွင့်လိုက်တဲ့အခါကျကျွန်တော်ဘာပြောရလဲလုံးဝခုနပြောက်တွေလည်းပျောက်သွားတယ်ဒီနေရာလေးပဲကျွန်တော် runner selection နဲ့လောက်ထားလို့
ကျန်တဲ့နေရာကြီးလည်းမဲပြီးပျောက်ကုန်ဒီသဘောတရားလေးပါပဲအဲ့ဒီ quality ကျွန်တော်ဖြောက်ချင်ဒီမှာဖြောက်လို့ရတယ်နော် runner region ဆိုတာအဲ့နေရာလေးပါဒါလေးပါကိုလိုချင်တဲ့နေရာလေးကိုဒီလို select လေးပေးပြီး runner ချလို့ရပါဘယ်လောက်ပဲတိတိဘယ်လောက်ပဲကြီးပြီးလုပ်လို့ရပါကျွန်တော်တို့ကဒီ resolution အကုန်လုံးကို runner ချမယ်ဆိုတော့ဒီဟာလေးဖြုတ်ပေးထားပါကျွန်တော်တို့မပြောခဲ့တာဘာတွေမပြောခဲ့ဘူးလဲဆိုတော့ quality ကတော့ကျွန်တော်သိရတဲ့အတိုင်း median နေ low blood တွေသူ့မှာသူတို့လုပ်ခဲ့တာ preset တွေအနေနဲ့ရှိတယ်ဘာတွေကွာွားလဲဆိုတော့ကျွန်တော်ဒီဘက်မှာကြည့်ကြည့်အောင် high blood ဖြစ်တဲ့ကောင်ကကျွန်တော် noise limit ပေါ့ခုနကလိုပြောက်လေးထားနေတဲ့ limit က 0.005 ထိရှိတယ်အဲ့တော့ height ကကြတော့ 0.01 ထိပဲရှိတော့အောက်က shading rate တွေဒီ maximum surface တွေ minimum surface တွေကတော့ပြောင်းလဲကုန်တယ်သူကနေတူအဲ့တော့ကျွန်တော်ကအများဆုံးအနေနဲ့ median လောက်ပဲချတယ်ဘာကက်ဆိုင်ကတော့32ပဲထားတာ64ပဲထားတာ100ပဲထားတာဘာမှကိစ္စမရှိဘူးစကားပြောတာ noise limit ပါအဲ့လိုပေါ့ခုနကလိုပြောက်လေးတွေအရင်တေး quality ကောင်းကောင်းထွက်ချင်ဒီကောင် 0.01 ထိထားလို့ရတယ်ဒါပေမဲ့အဲ့လို 0.01 ထိထားရတယ်ဆိုရင်ဒီလို file size များတယ်ဆိုပါစို့ကျွန်တော်တို့ဒီမှာတွေ့နေရတဲ့ file size များတယ်ဆိုရင် rendering time တော်တော်ကြာပါတယ်အဲ့တော့ကျွန်တော်ကအများဆုံးအနေနဲ့ကျွန်တော် medium ပဲထားတယ်ကိုယ့်ရဲ့ set performance ပေါ် motivate ထားလို့ရပါတယ်အဲ့ကျွန်တော် quality ပြီးတော့ update effect ပါ update effect မှာဆို at the end တို့ဒီမှာ really တို့ repeat တို့ရှိတယ်ဘာလဲဆိုကျွန်တော် runner ချပြီးချင်း update effect လောက်တာအခုတော့ noise limit တွေကျွန်တော်နောက်ဆုံးမှ finish ဆိုပြီးပြပြီးတော့မှလောက်တာဒါပေမဲ့ကျွန်တော်ဒီနေရာမှာ repeat ထားလိုက်မယ်ဆိုဒီ analysis တစ်ခါလုပ်ပြီးတိုင်းဒီ noise ကိုတစ်ခါ short ချပေးတယ်ဒီကတော့ကိုယ့်ဘာသာပမာပဲထား at the end မှာပဲထားတာဒီမှာပဲထားကိုကြိုက်တဲ့နေရာမှာပဲထားတာအဆင်ပြေပါတယ်ဒါပေမဲ့ကျွန်တော်တော့ at the end ကိုပို့ကြိုက်တယ်ပြီးတော့နောက်တစ်ခုက denoiser เนาะကျွန်တော်နောက်ဆုံး bucket လေးချတဲ့အတွက် denoiser ဒီလိုအဆက်ဆက်လေးပျောက်ချင်လို့အတွက် denoiser ကိုဖွင့်ခဲ့တယ် denoiser မှာ view ရှိရယ် nvidia AI ရှိရယ် intel open image ဆိုရှိရယ် intel open image က CPU နဲ့မှာလည်းသုံးတယ်ဒါပေမဲ့ CPU ကျွန်တော်တို့ v-ray နဲ့ပဲတွဲပြီးသုံးပြီးကျွန်တော်တို့ကူတာပဲဖြစ်ဖြစ် RTX ပဲကျွေးမယ်ဆိုရင်ကျွန်တော် nvidia AI ပြောင်းပေးရပါတယ်အဲ့လိုသူ့ရဲ့ nvidia technology ကိုကျွန်တော်အသုံးပြုပြီးတော့ runner ချမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်နောက်ဆုံးတော့ CPU နဲ့ချများပါဘာလို့ဆို CPU ကတော့ပို့ပြီးတော့ကောင်းတယ်ခုမှ GPU တော်တော်ကြီးကောင်းတဲ့ဟာပေါ့3090ကို4090အခုနောက်ဆုံးထွက်တာပေါ့ပြီးကျွန်တော် professional ကတ်တွေဖြစ်တဲ့ Quadro A5000 တို့5000တို့နဲ့ဆိုရင်ကျွန်တော် RTX တွေပါအသုံးပြုပြီး runner ချလို့ရတယ်ကောင်းတဲ့ resolution ထွက်ပါတယ် RTX နဲ့လည်းချတာလည်း GPU နဲ့လည်း runner ချတာလည်းကောင်းတဲ့ resolution ထွက်ပါတယ်အဲ့ဒီမှာတော့ကိုကြိုက်တဲ့ setting လေးတွဲပြီးအသုံးပြုလို့ရပါတယ်ဒါကြီးကျွန်တော်ခဏပိတ်ထားလိုက်မယ်เนาะကျွန်တော် CPU ပဲရွေးထားလိုက်ပြီးနောက်တစ်ခု camera ကတိုက်မှာကျွန်တော် standard ဆိုတော့ကျွန်တော်ဒီပုံမှန်အတိုင်းပေါ့ standard ဒီနှစ်ခုကတော့ကျွန်တော်တို့ VR တွေဘာတွေပြုလုပ်တဲ့အခါမှာအသုံးပြုတာပါဒါပေမဲ့ကျွန်တော်တို့ runner ချတာတော့နည်းပါဒါပေမဲ့ဖွံ့ဖြိုးပြီးတဲ့နိုင်ငံတွေမှာတော့ဒီ VR တွေဘာတွေအသုံးပြုပါတယ် studio ကတော့ကျွန်တော်တို့ဒီ runner ချတဲ့အချိန်မှာပေါ့ layer တစ်ထက်ချင်းစီကိုကစားတာပါကစားတယ်ဆိုတာကအခုကျွန်တော်ဒီ layer ပြီးရင်ဒီ layer သူ့အတူဒီ sub program ပဲလုပ်ပေးတာပေါ့ကိုရွေးချယ်ဖို့တရားမလို့ပေါ့ studio ပဲဖွင့်တာ studio ပဲပိတ်တာဘာပဲလုပ်လဲတော့သူ option ကဒီ option ပါပဲပြီး exposure ပါလဲဆိုတော့ဒီ camera မှာကျွန်တော် exposure ဆိုပြီးရှိပါတယ် exposure ဖွင့်တဲ့အချိန်မှာ ISO value နဲ့ f value ကအလုပ်ပါတယ်အဲ့လိုအလုပ်မှာပဲကျွန်တော်တို့တွေဒီ exposure value ကိုပေါ့ကျွန်တော် interactive ဖွင့်ပြီးပြပါမယ်เนาะ interactive ကူတာကိုကျွန်တော်ဒီလိုလေးအသုံးပြုလေးသုံးထားရှိတယ်ကျွန်တော်ကတော့ဒီ lighting တွေပါချိန်နေပါတယ်ညာကြီးလောက်တယ်ဆိုတော့exposure value ကိုကျွန်တော်တို့30လောက်ထားကြည့် value နည်းလေသူကပိုလင်းလေပြောမယ်ဆိုတော့ capture တန်ဖိုးပေါ့ကျွန်တော်တို့ shutter တန်ဖိုးများလို့ပါအလင်းများဖွင့်တော့ကိုယ့်ရဲ့ကင်မရာတွေအလင်းများဝင်တဲ့သဘောပါအဲ့တော့ကျွန်တော်တို့ကင်မရာသဘောတရားရတော့မသိရင်ဘာမှမဖြစ်ပါဘူးဒါပေမဲ့ဒီ73တို့14တို့ထားမှာကိုဘယ်လောက်မှထားမှာလဲနော်ဒီ14မှာပဲထားမှာလား73မှာပဲထားမှာလားကို value နည်းရင်လင်းမယ် value များရင်မှောင်မယ်ဆိုတော့အတိကိုရထားပါကျွန်တော်20ဆိုရင်တော့ခုနကပုံမှောင်သွားပါမယ်ကျွန်တော်သူပထမ14ပဲထားတာ14တမ299ပါအမှန်တကယ် depth for အဲ့တော့ဒီကောင်လေးပြောင်းလဲခြင်းရင်ဗမာသွားပြီးတော့တက်ရောက်လဲဆိုရင်ဒီ advanced camera parameter မှာတက်ရောက်ပါ
ဥပမာကျွန်တော်73ပြောင်းလိုက်မယ်ဆိုပါစို့နော်ဒီဘက်မှာ iOS flame sensitivity ကပြောင်းလဲခြင်းရှိပါတယ်12ဒါတွေကဘယ်နေရာမှာဘယ်ချိန်မှာ value ပြောင်းလဲကျွန်တော် data of fee ပေါ့ focus တွေပါချိန်ပြီးတော့ပြုလုပ်တဲ့အခါပေါ့ကျွန်တော်ဒီ video setting ထဲမှာပဲပြုလုပ်တဲ့အခါမှာအသုံးပြုတယ်တော်တော်လေးတက်ရောက်မှုရှိတယ်ဒါပေမဲ့ကျွန်တော်ဒီမှာတော့မသုံးပါဘူးဘာလို့လဲဆိုရင်ကျွန်တော်တို့က Photoshop မှာပဲသွားလုပ်တယ်ဒါကြီးနေတော်တော်လေးကိုရှောက်တယ်ဒီ value နဲ့တဲ့ဒီ value ကများလာမယ်ဆိုရင်နည်းနည်း lightning ချိန်ရတယ်လေရှုပ်ချက်ခတ်လို့ကျွန်တော်အဲ့ဒါတော့ထပ်ပြီးမလုပ်တော့ဘူးအဲ့တော့ကျွန်တော်ဒီမှာ73ဆက်လေးနဲ့ exposure လောက်ပဲချိန်နေပြီးသွားပြီဆိုရင်ကျွန်တော်ဒီ focus ချိန်တာတွေပါတယ်အနောက်ပိုင်း blur တာတွေပါတယ် Photoshop လို့ဘာမှမပြန်လုပ်ပါအဲ့တော့ကျွန်တော် stop လုပ်လိုက်ပါမယ်နော်ကျွန်တော်ဒီမှာလေး auto ဆိုပြီးရှိပါတယ်တို့ဒီကောင်ကိုပိတ်ပြီးတော့ကျွန်တော်နောက်တစ်ခုအနေနဲ့ကဘာရှိလဲဆိုဒီမှာ auto လုပ်လို့ရနော် auto ကဘာလို့မပွင့်လဲကျွန်တော် CPU ရွေးထားလို့ပဲကျွန်တော် CPU နဲ့ video ကိုပြန်ရွေးမယ်ပဲဖြစ်ဖြစ် RTX ပိတ်ဆိုတော့ interactive ပိတ်လိုက်မယ်ဆိုတော့ auto ထွက်သွားရင် auto ဆိုရင်တော့ဒီ scene အတွက်လိုတဲ့ဟာသူကဆို auto ချိန်ပေးမှာဒီ compensation ကကျွန်တော်တို့ -1 ဆိုရင်မှောင်ပါ1ဆိုရင်တော့ပုံမှန်ထပ်ပြီးပို့ပြီးတော့လင်းမယ်ဆိုတော့ဒီကျွန်တော်တို့0လောက်ပဲထားပါ auto လုပ်ပြီးတော့ပေါ့ဒါပေမဲ့ကိုယ့်ရဲ့ပုံက auto လည်းလောက်ထားပါရဲ့ကိုယ့်ရဲ့ဆင်းကမှောင်နေရဆိုကျွန်တော်တို့ 0.1 တို့ 0.2 လောက်တို့ထိထားလို့ရပါတယ်ပြီးတော့ white balance လည်းကျွန်တော် auto ထားလို့ရတယ် auto ဆိုအခုဆိုကျွန်တော်ဒီမှာဘာအယောင်များနေလဲဆိုတော့ဒီ margin တော့မယန်းစီအောင်များနေပဲဖြစ်ဖြစ်ဒီ cool ရောင်များနေလို့သူ1 ဘက်ကိုသွားပေးအဲ့လိုသဘောတရားလေးပါတော့ဒီမှာပဲဖြစ်ဖြစ် sorry ဒီမှာ key တန်ဖို့ပေါ့ဒီလောက်ထိထားမယ်ဆိုဒီ value မှာ1နေများပါcool တွေများပါဒီ color ကြီးမှာ rendering color ကြီးမှာအဲ့ကျွန်တော်တစ်ချက်ကြည့်လို့ရအောင်လည်းချပြပါနော်အဲ့တော့ကျွန်တော်1ထားလိုက်တော့တွေ့တယ်မ cool လေးရမ်းနေကျွန်တော် cool ဘက်ပြန်ပြောင်းထားလိုက်တော့1ပြန်ဖြစ်သွားအောင်အဲ့လိုစန့်ကျင်ဘက်အရာအောင်သွားပေးတာပါ color balance ဖြစ်အောင်လုပ်ပေးရနောက်ခုကျွန်တော် margin ဘက်သွားမယ်ဆိုရင်သူကဘာဖြစ်လဲဆို green ပြောင်းသွားအောင်green ဘက်သွားမယ်ဆိုတော့ margin ပြောင်းသွားအောင်အဲ့တော့ကျွန်တော်အဖြူမှာထားတာကပို့ပြီးတော့ကောင်းမှုပါတယ်ဒါမှမဟုတ်ကိုယ့်ဘာသာကိုဒီ exposure နဲ့ပြင်ထားတယ်အဆင်ပြေပါတယ်เนาะအဲ့ကျွန်တော် stop လုပ်လိုက်ပြီးတော့ data of fee တို့ဘာတို့က focus တွေပါကျွန်တော်တို့လည်းချိန်မှအဆင်ပြေတာအဲ့နောက်တစ်ခုကျွန်တော် denoiser ပါ denoiser ကလေဒီ denoiser နဲ့အတူတူပဲเนาะကျွန်တော် denoiser သုံးမယ် AI ကိုဒီကနေပြောင်းလဲရတယ်အခုကျွန်တော်ဒီမှာသွားပြောင်းလဲရတယ်ဒီမှာသူ value တွေပါနေပြန်လို့ရဘာမှသွားမပြင်ပါနဲ့အဆင်မပြေဘူးဆိုတော့ runner ထိုင်းကြာပြီးတော့ resolution မကောင်းတာတွေလို့အရင်ကြာပြီးတော့တော့ကြည်ရှင်းနေတာတွေဖြစ်တဲ့ကျွန်တော်ဒီ quality တွေမှာပဲအသုံးပြုတာရပါတယ်เนาะနောက်တစ်ခုကကျွန်တော် runner output ကတော့ရှင်းပါတယ်ကျွန်တော် resolution ရွေးတယ် resolution ရဲ့ဒီ aspect ratio မှာ white screen ဆိုတာကျွန်တော်ဒီလိုအလုံးဝကြည့်မယ်ပေါ့ desktop site တွေပါတယ် white screen လို့ခေါ်ပါတယ်သူက 16:9 နဲ့လှုပ်ရှားတယ်ဒီကောင်က square 1:1 နဲ့လှုပ်ရှားတယ်နောက်တစ်ခုကကျွန်တော်တို့ picture တွေ landscape တွေ portrait တွေရှိတယ်ဒါတွေကသူ့ရဲ့ aspect ratio တွေသူ့ပုံနဲ့သူ့ ratio နဲ့အလိုက်တော့ဒီဘေးနာဘောင်လေးတွေပြောင်းသွားပါတယ်အခုဆို 1:1 မှာဒီကောင်လေးကပို့ပြီးတော့ကျယ်လာပြီးတော့ကျွန်တော်တို့ဒီကောင်ကြီးရဲ့အပေါ်ပါမြင်ရတယ်ဒါကျွန်တော်ပထမလောက်ထားတဲ့ landscape မှာကြတော့နော်ဒီနားလေးဖြတ်နေတဲ့အတိုင်းကိုကြိုက်တဲ့ပုံစံမှာထားလို့ရပါတယ်ဒီ value ကလည်းကိုကြိုက်တဲ့ resolution ရွေးလို့ရပါတယ်အဲ့တော့ save frame ကဒီနောက်အမဲလေးလေပိတ်လိုက်အမဲလေးပြောက်သွားပြန်ဖွင့်လိုက်အမဲလေးပြန်ပြီးတော့ဟောပြောအဲ့တော့ကျွန်တော် aspect ratio white screen ထားရင်တော့ဒီကောင်33မ33တိတ်ပြီးတော့ကိစ္စမရှိဘူးဒါပေမဲ့ 1:1 တို့ဘာလို့အသုံးပြုမယ်ဆိုရင်တော့ကျွန်တော်3ပေးရမသုံးဒီ aspect ratio ကဒီ ratio ပဲဖြစ်နေလို့ကျွန်တော်ပထမ landscape ဆို landscape ပဲပြန်ထားလိုက်ပြီး save image ကကျွန်တော် file တောင်းတယ်အဲ့ဒီပဲကျွန်တော်ချလိုက်တဲ့ runner file ကိုချလိုက်တဲ့ runner file အဲ့ဒါတော့သွားတန်းပြီး save မှာပါကျွန်တော်တို့ကမလုပ်ပါဘူးเนาะပိတ်ထားလိုက်ပါပြီး animation လည်းဒီ scene တွေဘာတွေအများကြီးရှိတော့မှလောက်တာပါအဲ့ animation လည်းကျွန်တော်မသုံးသေးပါဘူး video fiction နဲ့မှ animation ကတွဲသုံးပါမယ်
ဒီ environment ကကျွန်တော်ခုနလေး runner rain time မှာဒီနောက်မှာတွေ့ရတဲ့အကောင်ကျွန်တော်တခြားချထားတဲ့အကောင်လေး runner rain တွေတခြားလောက်ထားတဲ့အကောင်လေးပေါ့အဲ့ကောင်လေးအားလုံးကိုသူဒီမှာ setting တွေမှာ intensity တွေချိန်နေဒါပေါ်ကျင်လားမပေါ်ကျင်ဘူးလားဆိုဒီမှာချိန်နေကျွန်တော် global illumination GI ဆိုတဲ့ global illumination တွေချိန်နေ reflection တွေချိန်နေ refraction တွေချိန်နေ secondary make တွေပါဒီမှာဒီချိန်လို့ရပါတယ် environment ကတော့ဒီလောက်ထိပဲပါတယ်အဲ့ material override ကကျွန်တော်ဥတော့မြင်နေရတဲ့အတိုင်းပဲ material override ပိတ်လိုက်တော့ဘာဖြစ်လဲဆိုတော့ကျွန်တော် lighting ချိန်တဲ့အခါကျရင်သူ့တက်ချတွေပေါ့အယောင်တွေပါမှန်မြတ်လုံးဝမပေါ်ဒီအယောင်ပဲပေါ်တယ်သူကအဲ့တော့နည်းနည်းလောက်တင်ထိုင်းလေးနည်းနည်းလေးမြန်သွားတယ်ကျွန်တော်တို့သုံးရတာလဲတိတ်ပြီးဆက်မလေးတော့အဲ့ဒါကြောင့် lighting ချိန်တဲ့အခါတွေပဲဖြစ်ဖြစ် review ကြည့်တဲ့အခါတွေပဲဖြစ်ကျွန်တော် material override ကိုဖုံးပြီးသုံးလာတာခုနက far တွေပါပိတ်ရတာလဲဒီ far တွေပါ geometry လောက်ရတာအရင်ကြာလို့ပါအဲ့ဒါကြောင့်ကျွန်တော်ပိတ်တာmaterial color override color တော့ကျွန်တော်ကြိုက်တဲ့အရောင်ပြောင်းလဲကျွန်တော်ဒီအရောင်ပြောင်းမယ်ဆိုပါလို့ဒီမှာပဲထားဒါပေမဲ့မပြောင်းမှန်ဒီအရောင်လေးပဲထားပါဘာလို့ဆိုအရင်ဖြူလာရင်လည်းကျွန်တော်လည်းနေချင်းရတာကတ်တော့လို့မောင်မဲရင်လည်းနေချင်းရတာခဲရင်ပါဒီ override material ကကြာတော့ဒီ material မှာရှိတဲ့ဟာတွေပေါ့ကျွန်တော်ဥပမာ wood ပေါ့ wood 1302 100 cm ဆိုတော့ဒီမှာပြောင်းလာလိုက်တွေ့သမျှဒီထဲမှာတွေ့သမျှ material ဒီအပင်တွေ material တွေမှန်သမျှအကုန် at wood ပုံနဲ့ပြောင်းသွားအဲ့ဒါဆိုလို့ပါနန်းထားပြီးကျွန်တော် color နဲ့ပဲအသုံးပြုကြတာဒါလေးပိတ်မယ်ဆိုတော့ကျွန်တော်ဒီကောင်လေးပြန်မြင်ရပါလိမ့်မယ်ပြန်မြင်နော်အောက်ကမြေကြီးရပါတယ်တစ်ပင်ရောအကုန်ပြန်မြင်ရမယ်ဒါမှ material အကြောင်းပါကျွန်တော် auto လောက်ခဲ့လို့နော်ကျွန်တော်73လောက်ပဲထား14လောက်ပဲထားပါ auto မလို့ကျွန်တော် auto လောက်တာနည်းတယ်ကိုယ့်အကိုချိန်တာများ Samsung ကကြတော့ကျွန်တော်တို့ဒီ side by by နဲ့မျှဝေပြီးသုံးတာပါဒါပေမဲ့ဒီ license မဟုတ်တဲ့ version တွေမှာ3ထားကျွန်တော်မရှိကြဘူးရုံးမိုင်းတွေမှာတချို့တွေသုံးပြုကြမယ်လို့တော့ထင်ပါတယ်ဒီနေ့ကတော့ various setting အကြောင်းပါပဲ various setting မှာတည်ထိုက်တဲ့အရာလေးအားလုံးပြောပြပါတယ်ဒီဘက်ကဟာလေးနည်းနည်းနှောပြီးပြောပြပါတယ်ဒါတွေပါပဲအဲ့တော့ဒီနေ့ဗီဒီယိုလေးက runner setting အကြောင်းပါ runner setting အကြောင်းပါအဲ့တော့ကြည့်ရှုခဲ့တဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုတစ်ခုမှာပြန်လည်ဆုံတွေ့ကြပါမယ်